ကျမလာမှုကြပါစခင်ဗျာစက်တင်ဘာလ8ရက်မနက်ခင်း7:00နာရီချိန်ထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဝေယမလွိုက်ကော်မြို့နယ်မှာတော့စစ်ကောင်စီတပ်စနိုက်ပါနဲ့ပစ်ခတ်ခံရပြီး2ဦးသေဆုံးသွားပါတယ်ရုရှားကိုရောက်နေတဲ့စစ်ကောင်ဆောင်မင်းအောင်လှိုင်ကအရှေ့ပြားစီးပွားရေးပရိုဂရမ်မှာဘာတွေပြောသွားခဲ့ပါသလဲဒီခီးစဉ်မှာရုရှားသမ္မတပူတင်နဲ့ပထမဆုံးတွေ့ဆုံခွင့်ရတဲ့မင်းအောင်လှိုင်ကိုပူတင်ဘက်ကရောဘယ်လိုတုံ့ပြန်ပြောဆိုခဲ့ပါသလဲစကိုင်းတိုင်းမင်းကင်းနယ်ကစစ်ကောင်စီတပ်ခြေလင်းစစ်ကြောင်းအနိကပစ်ခတ်ခံရပြီးတပ်သား2ဦးသေဆုံးတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။ဒါပြင်စစ်ရဲရင်တွေနဲ့ရေကြောင်းကနေခြိတက်နေတဲ့စစ်ကောင်စီတပ်ချင်းတွင်းမြစ်ကြောင်းမှာတိုက်ခိုက်ခံလိုက်ရပါတယ်ခင်ဗျာ။ဒီသတင်းတွေနဲ့အတူဒီကနေ့မနက်ခင်း 7:00 နာရီချိန်ထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ Greeny Bee Lwaiko မြို့နယ်ဒေါ်တခြားရေတံခါးမှာရှိတဲ့စစ်ကောင်စီတပ်စခန်းကစစ်ကောင်စီတပ်သားတွေစနိုက်ပါနဲ့ပစ်ခတ်ခံရပြီး2ဦးသေဆုံးတယ်လို့ KNDF တိုင်ရင်းနှစ်ကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီတပ်စခန်းကိုတော့စနိုက်ပါနဲ့၈ကြိမ်တိတိပစ်ခတ်ခဲ့တာလည်းဖြစ်ပါတယ်။စစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့အချိန်ကြာမြင့်စွာပစ်ခတ်တိုက်ခိုက်ခဲ့ပေမဲ့ KNDF ဘက်ကထိခိုက်ဒဏ်ရာရရှိတာမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ပုံမကောင်းမွန်တဲ့ရလဒ်တွေရရှိနိုင်ဖို့ပြည်သူလူထုတွေထံကမေတ္တာခွန်အားတွေသာမကကြည်စံများလဲလိုအပ်နေတာကြောင့်တော်လိုင်းရဲ့ဒရောင်းတနေရာကတတ်နိုင်သမျှဆက်လက်ပါဝင်ကူညီပေးကြဖို့လဲKNDF ဘက်ကတိုက်တွန်းထားတာကိုတွေ့ရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့နိုင်ငံငယ်လေးတွေအနေနဲ့ဒေါ်လာအနိုင်ကျင့်မှုကိုခံနေရတဲ့အတွက်ကမ္ဘာကုန်သွယ်ရေးလမ်းကြောင်းပေါ်မှာ Euro, Yuan, Rupee အစရှိတဲ့ငွေကြေးတွေကိုဒေါ်လာအစားထိုးအသုံးပြုနိုင်ကြောင်းစစ်ကောင်းဆောင်မင်းအောင်လှိုင်ကအကြံပြုပြောကြားပါတယ်နိုင်ငံကြီးတွေကဒေါ်လာကိုလက်နက်သက်ဖွဲ့အသုံးချနေတဲ့အတွက်နိုင်ငံငယ်တွေကနိုင်ငံရေးစီးပွားရေးကိစ္စရပ်တွေမှာအဲ့ဒီနိုင်ငံကြီးတွေကိုလွန်ဆန်းနိုင်တာမျိုးမရှိတာကိုတွေ့ရကြောင်းလဲသူကထည့်သွင်းပြောကြားသွားပါတယ်ဒီလိုစားတို့ဆောင်ရမယ်ဆိုလို့ရှိရင်နိုင်ငံငယ်တွေအနေနဲ့ငွေကြေးနိုင်ငံခံရမှုအခက်အခဲတွေကိုကျော်လွှားနိုင်မှာဖြစ်တဲ့အတွက်အင်အားကြီးမိတ်ဆွေနိုင်ငံတွေကဝိုင်းဝန်းကူညီဖြည့်ရှင်ပေးဖို့မြစ်တာရက်ခံတယ်လို့လည်းစစ်ကောင်းဆောင်ကပြောကြားပါတယ်။ရုရှားနိုင်ငံမှာကျင်းပတဲ့9ကြိမ်မြောက်အရှေ့ပြားစီးပွားရေးဖိုရမ်မှာစစ်ကောင်းဆောင်မင်းအောင်လှိုင်ကအခုလိုမျိုးပြောကြားသွားတာပါ။ဒေသတွင်းနိုင်ငံတွေကြားမှာကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုမိတ်ဖက်တွေပြုလုပ်ခြင်းဖြင့်အပြန်အလှန်ထိတွေ့ဆက်ဆံမှုလုပ်ငန်းတွေရန်ရာတွေရှိလာမှာဖြစ်ပြီးနိုင်ငံတကာဆက်ဆံရေးနယ်ပယ်မှာအရှေ့ပိုင်းဒေသကိုအနောက်နိုင်ငံတွေရဲ့လွှမ်းမိုးမှုကိုလည်းတွန်းလှန်နိုင်မှာဖြစ်ပါတယ်ဆိုပြီးထည့်သွင်းပြောကြားသွားတာပါပြီးခဲ့တဲ့စက်တင်ဘာလ4ရက်နေ့ကလေးကရုရှားနိုင်ငံကိုအာဏာသိမ်းပြီးနောက်ပိုင်း3ကြိမ်မြောက်ဖြစ်ရောက်ရှိနေတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်အနေနဲ့စက်တင်ဘာလ9ရက်နေ့မှာရုရှားသမ္မတပူတင်နဲ့ပထမဆုံးကြိမ်တွေ့ဆုံခွင့်ရရှိခဲ့ပါတယ်အဲ့ဒီတွေ့ဆုံမှုမှာတော့သမ္မတပူတင်အနေနဲ့ကမ္ဘာကောင်းဆောင်တဦးဖြစ်ပြီးကမ္ဘာအရေးကိစ္စတွေကိုလည်းတမာတမတ်ကြကြမှန်မှန်ကန်ကန်လှုပ်ဆောင်နေတာကိုတွေ့ရတယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကမြောက်ပင့်ပြောဆိုသလိုမြန်မာနိုင်ငံမှာရုရှားအတွက်ရည်ရှိယုံကြည်စိတ်ချရတဲ့မိဖက်ဖြစ်ကြောင်းလဲသမ္မတပူတင်ဘက်ကပြောကြားခဲ့ပါတယ်ရုရှားသမ္မတနဲ့တနအိကြော်ကြားတွေ့ဆုံမှုမှာနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးဆက်ဆံရေးနဲ့နိုင်ငံတကာအခြေအနေတွေကိုမြင်ချင်းဖလှယ်ဆွေးနွေးခဲ့တယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားပါတယ်စကိုင်းတိုင်းဘက်ကသတင်းတွေကိုဆက်ပြီးတော့ပြောပြချင်ပါတယ်စကိုင်းတိုင်းမင်းကြီးမြို့နယ်တောင်လွင်းဒေသထပ်ပိုင်းကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ချင်းလင်စစ်ကြောင်းကိုကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝိုင်းဝန်းတိုက်ခိုက်နေကြပါတယ်။အင်အားတရာလောက်ရှိတဲ့ဒီစစ်ကြောင်းဟာမုံရွာရာကြီးကလေးဝကားလမ်းမိုင်တန်းခြိတက်နေပြီးတော့တက်ချောင်းရွာအရှိရွှေသမင်တောင်ထိပ်ကိုရှေ့ပြေးတက်လာတဲ့စစ်ကောင်စီတပ်တွေကိုဒေသခံကာကွယ်ရေးတပ်တွေကစောင့်ကြိုတိုက်ခိုက်လိုက်ကြပါတယ်။တိုက်ပွဲတွေမှာတော့စစ်ကောင်စီတပ်သား2ဦးသေဆုံးတာကိုမျက်မြင်တွေ့ရတယ်လို့ဆိုပါတယ်။ဒီတိုက်ပွဲအခြေအနေတွေကိုတော့ကဏီမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တရင်နှစ်ကမြေပြင်ရဲဘော်တို့ကအခုလိုမျိုးပြောပြလာပါတယ်။ဟုတ်ကဲ့ကအဲ့ဒီတဲ့ဘောတော့သူတို့ကဒီချုံကြီးဂျောင်းနေတောက်ချောက်တက်ခဲ့တာပေါ့ကွာအဲ့ကစေချောင်းပြမြင့်တက်ခဲ့တယ်ရှင်သမင်းတောင်ဘက်ပေါ်တော့တောင်မင်းကရှင်သမင်းတောင်ဘက်ရှင်သမင်းတောင်ထိပ်ကိုသူတို့အနေနဲ့စေချောင်းကားလမ်းဘက်မှာတော့ကျောင်းဒီရှင်သမင်းတောင်ဘက်မှာတော့ဒီချောင်းတက်ခဲ့တယ်တက်ပြီးတော့ကျွန်တော်တို့ရှင်လမ်းကင်းထိုးတဲ့ဒီကျွန်တော်တို့ပေါကပေါရေဘော်နဲ့ကျွန်တော်ခေပီရဲ့တူရဲ့ဘောပြန်တော့တင်ပြန်ဖွဲ့တွေပေါ့နော်ဒီကျွန်တော်တို့ပူပေါင်းတပ်ဖွဲ့နဲ့ခါတဲ့ဟို800လောက်ကွာဝေးပေါ့နော်အဲ့မှာပတင်ဆိုင်ပြီးဆုံးပြရမှာဒီကျွန်တော်တို့ချင်းကကျိုးလဲလို့ချင်းကကျိုးနဲ့ပတင်ဆိုင်ပြီးတော့ကြောက်တစ်ချက်တော့ပြီးခဲ့ရတယ်ဟုတ်ကဲ့ပါအဲ့ဒီနေတော့တိုက်ပွဲကဘယ်နိုင်လောက်ကစဖြစ်တာလဲပြီးတော့ဘယ်လောက်ကြာကြာဖြစ်လဲဗျနှစ်ဖက်အကြဆုံးချင်းတွေရောဘယ်လိုရှိလဲဗျအဲ့လိုကြတော့သူတို့
မိနစ်များကြီးတော့မကြောက်ဘူးပြသူတို့ကတော့ကောင်းကိကအမြင့်ကြီးဆိုတက်ခဲ့တဲ့အနေအထားတစ်ခုမှာဟိုကျွန်တော်တို့ဘက်ကချင်းကကြိုးတွေဆိုတော့ဟိုချီယိုဟိုအိန္ဒိယကြီးနဲ့ပဲပြည်တယ်လေအဲ့မှာဒီကအမြန်ပြန်ထုတ်လို့မရဘူးတစ်ချက်ပြည့်ပြန်မှာဘုံပြန်ထုတ်ခဲ့တော့ဟို1မိနစ်5မိနစ်ဝင်ချင်းမကြောက်ပါဘူးဒီချင်းကြောက်တော့အဲ့မှာဒီရှင်သမီးတောင်လေးတာရှင်သမီးတောင်ပေါ်မှာရောဒီဒီဘုံရာဒီကလေးဝကောလန်းမှာရောအကုန်လုံးတက်ပြန့်ပြန်မှာသူတို့ကတော့ရှိတော့ကြည့်တဲ့နေရကဒေဝဥတီမလဲတော့ကျွန်တော်တို့ခံစားလို့မရသေးဘူး။ဒီဒီလကန်နေနေရတော့ဒီနေ့တန်းဒီ၄နာရီချိန်မှာတောင်းလုံးကြောင့်ငင်းငင်းညွတ်နဲ့တောင်းလုံးဒီကပေါ့။ကုန်းမော်ရွာမှာမိရှုပ်ပြမှာဒီဘုံဝါတီတော့ကြည့်တဲ့လာတယ်ဗျ။အဲအဲ့ဒီတက်ကတော့ဒီခြေတန်းမှာတက်တဲ့တက်တော့မဟုတ်ဘူးဗျ။ဒီကျော်ရွာမှာထိုင်းနေတဲ့တက်ကနေပြန်နောက်ကနေပြန်မိရှုပ်နဲ့ကြည့်တဲ့လာတယ်။ဒီကနေ့မနက်ခင်းရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းချင်းရွှေမြစ်တနေရာမှာမြို့အတိုင်းစုံစမ်းလာတဲ့စစ်ကောင်စီရဲ့စစ်သည်မော6စီးကိုတပတ်ပဝင်ပြောင်းနေတဲ့ပြစ်ခတ်တိုက်ခိုက်လိုက်တယ်လို့ချောင်းမြို့နယ်တော်လှန်ရေးတပ် CIA ကသတင်းထုတ်ပြန်ထားပါတယ်။မနေ့ကမနေ့ပိုင်းမှာချင်းရွှေမြစ်အတိုင်းအထက်ကနေစုံလာတဲ့စစ်ကောင်စီတပ်ရဲ့သည်မော6စီးကိုရှစ်ထွက်တပတ်ပဝင်ပြောင်းလေးလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာပထမစစ်သည်မော5ကိုထိမှန်အောင်တိုက်ခိုက်နိုင်ခဲ့တယ်လို့ CIA ကထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကစစ်သည်နှက် G3 နဲ့60မမလက်နယ်ကြီးတွေနဲ့ပပတ်လေရန်တမ်းပစ်ခတ်ခဲ့ပြီးမဲ့ပြည်သူရဲဘော်တွေအထိခိုက်မရှိစုခွာလာနိုင်ခဲ့ပြီးရန်သူဘက်ကထိခိုက်မှုရှိမရှိကိုလည်းဆက်လက်စုံစမ်းနေတယ်လို့ CIA ကဆိုပါတယ်ဒီစစ်စင်ရေးကိုတော့ချောင်းမြွနယ်တော်လှန်ရေးတပ်ချောင်း Revolution Army CIA နဲ့ DRPA တပ်ခွဲဘုံအောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ BNF တို့ကတိုက်ခိုက်ခဲ့တာလို့အသိပေးထားပါတယ်ခင်ဗျာစက်တင်ဘာလ10ရက်မနက်ခင်း 7:00 ချိန်ထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြမပြည်သူပြည်သားအပေါင်းစေရောကိုပါကျမ်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလောက်ကအများဆုံးလွတ်မြောက်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်